ဒီကျွန်တော်တို့ဒီနေ့ပြောမှာဆိုတော့ရှင်ကျွန်တော် render set တယ်ပေါ့နော်ဆက်မတီးရဲကတော့ကျွန်တော်တို့ system painter နဲ့ကျွန်တော်တို့ဝင်နေမှာယူပြီးခွဲပြီးလို့ရှင်တိုင်းရိုက်တန်းပြီးတော့ကျွန်တော်ပြောပြမယ်ဒီနေရာဟိုဒီနေရာလို့မတီးရဲတချို့ပါတယ်လေကျွန်တော်တို့ပါလဲဆိုလို့ရှင် render set တယ်အဲ့တော့မတီးရဲတော့တည်းတိုင်းပဲကျွန်တော်တို့ပါလို့ဆိုရင်များသောအားဖြင့်တော့နော်အာနိုရဲ့မတီးရဲကိုကျွန်တော်ပို့သုံးပြလိမ့်မယ်ပို့သုံးပါလေကျွန်တော်ပြမယ်အဲ့လိုလဲဆိုလို့ရှိရင်ကျွန်တော် standard surface တွေကတချို့နေရာတွေမှာတချို့ net တွေကကျွန်တော်တို့ arno engine တွေမှာကျွန်တော်တို့ apply မလုပ်ဘူး။နောက်ဆိုလို့ရှိရင် arno ကကိုနောက်ပိုင်း version တွေကတော့ကျွန်တော်တို့ rest လောက်နေနေမြင်တယ်ပေါ့နော်။ဒါမှလည်းအရေးတွေ့ရဆိုလို့ရှိရင်ဟိုဒါမှလည်း graphic card ကပေါ့နော်အခြေအနေပေါ်မူတည်ရပေါ့နော် graphic card ကကောင်းလို့ရှိရင်ကောင်းလို့မြင်မယ် graphic card ကမကောင်းလို့မကောင်းလို့မြင်ကြတော့ပေါ့နော်။ဆိုလို့ရှိရင် CPU render တော့ထုံးစံတိုင်းပဲ CPU render တော့မြင်ရင်ကြတယ်နော် CPU အရင်ကောင်းနေစားပါတယ်မှာ။အမေစီဗီရနောက်ကျွန်တော်ခဏလေးမေ့ထားလိုက်ပြောကျွန်တော်အဆုံးချင်းဒီဥစ္စာကိုကျွန်တော်နည်းနည်း study လုပ်ကြည့်အောင်အဲတော့ကျွန်တော်တို့ browser မှာဒါကကျွန်တော်တို့ GPU render ပေါ့နော်ကျွန်တော်တို့ GPU render အဲတော့ GPU render မှာကျွန်တော်တို့ဒီတချို့နောက်ဆုံးချင်း scenes ပေါ့ scenes ကိုကျွန်တော်နည်းပြလိုက်ဒီဘက်ကကျွန်တော်တို့ဒီ option box ကိုကျွန်တော်တို့ဖွင့်လာလိုက်ပေါ့နော်ဒီ option box ကိုကျွန်တော်ဖွင့်လာလိုက်ဖွင့်လာလိုက်ပြီးလို့ရှိရင်ကျွန်တော်ဒီကောင်ကဒီရင်းချလို့ရှိရင်တကယ်တမ်းကြာလို့ရှိရင်ကျွန်တော် file ကိုကျွန်တော် image ဆိုလို့ရှိရင် save မှာ multi layer asa နဲ့ကျွန်တော်သွားပြီး save တကယ်လို့ asa နဲ့သွားပြီး save လည်း save လို့ရှိရင်သူ့ရဲ့ဆိုလို့ရှိရင် page ကကျွန်တော်တို့ဆိုလို့ရှိရင်အရင်မြင်တယ်ပေါ့နော်မြင်တယ်ဆိုလို့ရှိရင်ကျွန်တော် raw format ကိုကျွန်တော်ရတယ်အဲ raw format ကိုကျွန်တော်ရတော့ဆိုလို့ရှိရင်ဒီကောင်ကကျွန်တော်အယောင်လေးအကုန်လုံးပုံပုံရေးကြည့်ရအဲ့တော့ဆိုလို့ရှိရင်ဒီမှာကျွန်တော် controller နှစ်ခုရှိတယ်ဒါမှလည်းဒီကောင်နဲ့ controller တွေတောင်းမှာမဟုတ်ဘူး။ဘာလဲဆိုဒီ controller တွေတောင်းမှာမဟုတ်ဘူး။ဘာဆို Photoshop မှာကျွန်တော် block အထိကျွန်တော်ရမယ်ဆိုတော့ကျွန်တော် test လုပ်မယ်။ဒါဆိုလို့ရှိရင်တင်က exposure 0ပေါ့နော်။ဒါ camera ရေးပို့တဲ့လို့ဆိုတော့တင်မယ်။ဒါကျွန်တော် exposure 0ပဲ။ကျွန်တော် one stop ပေါ့။ one stop ဆိုရင် 0.5 ပေါ့နော်။ 0.5 ဆိုရင်ကျွန်တော်ဒီလိုရထားပါတော့ကျွန်တော်ဒီမှာဆိုလို့ရှိရင် four stop ကျွန်တော်ထားလိုက် four stop ဆို2ပေါ့နော်။ဆိုရင်ဒါဆိုလို့ရှိရင်ဒီမှာ camera ရဲ့ exposure ဒါဆိုလို့ရှိရင်ကျွန်တော်တို့အတော်ပဲပေါ့နော်။ဒီဥစ္စာအတော်ပဲ။ဒါပေမဲ့ဆိုလို့ရှိရင် normal မှာတော့ကျွန်တော်တို့ကပါလို့ဒီတိုင်းပဲကျွန်တော်တို့ render လုပ်ထားမယ်တကယ်လို့ဟိုဘက်မှာ exposure တွားပြီး control လုပ်မယ်နောက်တစ်ခုကတော့ level ပေါ့ level ဆိုတာ gamma control ပေါ့နော်ဆိုရင် gamma control gamma control ကတော့ကျွန်တော်တို့ကြောက်ဟိုဆိုလို့ရှိရင်ဒါကဆိုလို့ရှိရင် monitor မှာ image processing နေနဲ့ပဲကျွန်တော်တို့အသုံးပြုတဲ့ channel တွေအတွက်ကျွန်တော်တို့ဒါမှမဟုတ်ကျွန်တော် 2 ဆိုလို့ရှိရင်ဒါ average အကုန်လုံးမှာ average အကုန်လုံးဆိုလို့ရှိရင်ကျွန်တော်တို့ပါလဲဆိုရင်ကျူပါမယ်မဲပါမယ်ဒါကင်မရာကွန်ထရိုးအမှန်တော့တကောင်ဘလစ်ပဲပေါ့နော်ဆိုလို့ရှိရင်ဟိုကင်မရာမှာတော့ဆိုလို့ရှိထားပါတော့နော်ဆိုလို့ရှိရင်ကင်မရာကြောင့်ကျွန်တော်တို့လည်းအဲဆိုကင်မရာကွန်ထရိုးကကျွန်တော်ဒီကကင်မရာကွန်ထရိုးကျွန်တော်ထိစရာမလိုဘူးကျွန်တော် exposure မှာဒါပေမဲ့ကင်မရာကွန်ထရိုးကပါကိုကြည့်ရမယ်ဆိုတော့ဒီအမဲဆုံးမှာနောက်ဆုံး block အထိပေါ်မယ်ဆိုတော့ကျွန်တော်ကြည့်ရနောက်ဒီအမဲဆုံးမှာကျွန်တော်တို့နောက်ဆုံး block အထိပေါ်မယ်ဆိုတော့ကျွန်တော်ကြည့်ရမယ်လုံးဝအမဲဆုံးမှာလုံးဝပျောက်ပြီးတော့ဒါတစ်ခုလုံးကျွန်တော်တို့နည်းနေပြီဆိုတော့ဒီပုံကတော့လုံးမကောင်းတဲ့ပုံမျိုးဖြစ်နေပြီနော်ဆိုလို့ရှိရင်ကျွန်တော်ဒီလိုရှိရင်ကျွန်တော်ဆက်ပြီးရရှင်ရောအဲ့တော့ကျွန်တော်တို့ဒီကမာကွန်ထရိုးကတော့ကျွန်တော်တို့เนาะဆိုလို့ရှိရင်ဒီ block အဖြစ်ပေါ့ block ဆိုလို့ရှိရင် solo jack ကပါဆိုပုံရိပ်တွေမပြောက်အောင်အနားတွေမပြောက်တော့အောင်ဆိုလို့ရှိရင်ကျွန်တော်တို့ဆိုရင် color တွေမပြောက်တော့အောင်ကမာကွန်ထရိုးနည်းနည်း check လုပ်ကြည့်မယ်เนาะကိုယ့်ရဲ့ပုံအရင်ဖြုတ်နေလားကိုယ့်ပုံအရင်ဖြုတ်နေလားအရင် bright ဖြစ်နေလားအရင်မှောက်နေလားတက်ဖြစ်နေလားဆိုတော့ကျွန်တော်တို့ကမာကွန်ထရိုးလေးမှာကျွန်တော်တို့ adjust လုပ်ကြည့်မယ်တော်တော်များများ1အနေနဲ့မထားမယ်ကျွန်တော် save လုပ်လို့ရှင်ထားရအကြုံပေါ့နော်ကျွန်တော်တို့ Photoshop မှာဒါမှမဟုတ်ရှင် After Effect မှာကျွန်တော်တို့သွားပြင်ရလိမ့်မယ်အဲတော့နောက်တစ်ခုကပါလို့ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဒီပုံကိုကျွန်တော်ခဏလေး save လုပ်ထားလိုက်နော်ဒီပုံကိုခဏလေး save လုပ်ထားမယ်ဒါပုံပေါ့နော်ဆိုရှင်အဲတော့ကျွန်တော်တို့နောက်ကဆိုတော့ render set ကိုကျွန်တော်တစ်ချက်တော့ကြည့်အောင်နော်ကျွန်တော်တို့မြင်ဝင်မှာတက်မယ်လို့မြင်အောင်နော်ကျွန်တော်တို့ပြအဲတော့ render set မှာဒီ color ပဲဆိုလို့ရှင်ဒါ color ပဲကျွန်တော်တို့ခဏလေးပြဆောင်ရှင်အာနိုရဲ့ကျွန်တော်တို့ render setting ကိုကျွန်တော်တို့ဝင်နေဖြစ်သွားတယ်။အဲ့တော့ကျွန်တော်တို့ GPU ဖြစ်သွားလို့ရှိလို့ရှင်ဒီကောင်လေးကအကုန်လုံး fake ဖြစ်သွားတယ်။နောက်ဆိုကင်မရာ A တကုတ်ပဲကျွန်တော်ဒီကောင်ကြံနေတယ်။အဲ့တော့ဒီ sampling ဆိုကျွန်တော်တို့ GPU မှာကျွန်တော်တော့ပြီး adjust လုပ်စရာမလိုဘူး။ဒါမှလည်းကျွန်တော်တို့ပါလဲဆိုရင်ဒီအောင်ဆုံးကိုကျွန်တော်တော့ကြည့်လို့ရှင်ဘာလို့ ray depth ဆိုရှိတယ်။နော် ray depth ဆိုလို့ရှင်ဒီဆိုလို့ရှင်ဒီ ray depth ကိုကျွန်တော်တို့တော့ပြီးတော့ကျွန်တော်တို့ adjust လုပ်အောင်အဓိကအပြင်ဆိုတော့ရှင်ကျွန်တော်တို့အဲ့တော့ဆိုရင်ဒီမှာပါလို့ဆိုရင် total က10ပေးထားတယ်10ဆိုတော့ဆိုလို့ရှင် limit ပေါ့เนาะဆိုတာဒါ limiter ပေါ့เนาะ limiter သဘောမျိုးပဲဆိုလို့ရှင် audio မှာဆိုတာ limiter သဘောမျိုးပဲဆိုတော့ဒီ range ရမင်းမကျော်လဲပေါ့
ဆိုလိုကြတာအဲ့တော့ diffuse မှာ1ရှိရယ် specular မှာ1ရှိရယ် transmission မှာ8ရှိရယ် transmission ဘာလို့8တော့ပြင်နေရလဲ diffuse ပါလို့အဲ့တော့ကျွန်တော်တစ်ချက်ကြည့်အောင်ချက်ကြည့်အောင် diffuse ဆိုကျွန်တော်တော့လည်းပြအဲ့တော့ဒီမှာဒီလိုရှိရပေါ့เนาะဆိုလိုချင်ဒါတော့ပြောင်းပုံအကျန်ဆွဲတာအဲ့တော့ဆိုလိုချင်ဒီမှာဆိုဒီမှာဆိုလိုချင်ဥမာဆိုလိုချင် class လို့ရှိရင်ကျွန်တော်တို့အလင်းရောင်တန်းကျွန်တော်ဒီလိုဝင်လာပြီဆိုလို့ရှိလို့ရှိရင်ဘာဖြစ်လဲဆိုလိုချင်သူ့ရဲ့ surface နှစ်ခုကိုကျွန်တော်ရိုက်မယ်ပမာတစ်ခုတူတရာတစ်ခုเนาะဆိုအဝင်ရဲ့အထွက်ရဲ့ဒီကောင်က surface ကိုရိုက်မယ်အဲ့တော့ဘာလို့ဆိုရင်သူ့ရဲ့ transmission ကတကယ်လို့1ထားလို့ရှိရင်သူ့ရဲ့ transmission ကလုံးဝအကျိုးတရားမရှိပါမို့ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့ဒီကောင်ကိုကျွန်တော်ဆိုလို့ရှိရင်ကျွန်တော်စမ်းပြီးတော့ကျွန်တော်တောင်းကြည့်အောင်နော်ဆိုလို့ရှိရင်အဲ့တော့ဒီကောင်ကိုကျွန်တော် transmission 1အနေနဲ့ပဲကျွန်တော်ထားလိုက်မယ်နော်ဆိုလို့ရှိရင် transmission 1အနေနဲ့ထားလိုက်မယ်ကျွန်တော်ဒီကောင်ကိုဟုတ်လားဆိုလို့ရှိရင်ဒီမှာဒီကောင်ကိုကျွန်တော်ဗာလဲဆိုတော့ class နဲ့ apply လုပ်လိုက်မယ်နော်ဆိုလို့ရှိရင်ကျွန်တော်ဗာလဲဆိုဒီကောင်ကဗာလဲဆိုကျွန်တော်တို့ class ဖြစ်သွားပြီ class ဖြစ်သွားပြီဆိုလို့ရှိရင် class ကဗာလဲဆို transmission ကျွန်တော်တို့1အနေနဲ့ထားတာ1အနေနဲ့ထားတာလုံးဝ totally black ဖြစ်သွားဗာဆိုမမြင်ရတော့ဗာဆိုအပြန်ပြီးတော့အလင်းကိုပြန်ထွက်နိုင်တယ်ဆိုတော့နေရာမပေးလိုက်ဘူးเนาะဆိုတော့ကျွန်တော်ဆိုတော့နေရာမပေးလိုက်ဘူးအဲ့တော့ဆိုရင်စစ်တူတက်လေးကျွန်တော်ပါလို့ black ဖြစ်သွားတယ်ဟုတ်ပြီကျွန်တော်တို့အဲ့တော့ဆိုလို့ချင်းဒီကောင်ကိုကျွန်တော်ပါလို့ဆိုစောစောအတိုင်းကျွန်တော်တို့เนาะဆိုလို့ချင်း8ပြန်ထားမယ်เนาะစောစောအတိုင်းကျွန်တော်တို့ဒါ8ပြန်ထားမယ်ဆိုလို့ချင်းဒါပါလို့လဲဆိုလို့ချင်းဒါအလင်းဟိုဘက်ကိုပေါက်ပြီးတော့ကျွန်တော်တို့ထွက်သွားတယ်เนาะဆိုဒီကောင် limit ကဒီမှာစုံးနေတာဆိုတော့နောက်ကကျွန်တော်တို့ရှင်းပြမယ်ဘူးကျွန်တော်တို့နောက်တစ်ခုအဲ့တော့ဒီမှာကျွန်တော်တို့ကြည့်အောင်အဲ့တော့ဒီတစ်ခါကျတော့ကျွန်တော်ဒီနေရာလေးတွေကိုကြည့်အောင်နော်ဆိုဒီနေရာကိုအဲ့ဒီနေရာကိုကျွန်တော်ကြည့်အောင်အဲ့တော့ဆိုလို့ချင်းကျွန်တော်တို့ပါဆို diffuse specular level က1 1ထားတယ်နောက်1 1ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ပါလို့ဆိုရင်1 1မဟုတ်ဘဲနဲ့ကျွန်တော်တို့ပါလို့ဒီကောင်ကို2 2 by 2ထားမှာပေါ့နော်ဆိုရင်2ကျွန်တော်အမှန်တော့3တော့ကျွန်တော်တို့ဝင်ဖြစ်တင်တာပါเนาะဆိုရင်အဲ့တော့ဆိုရင်2ထားမယ်ဆိုရင်ဘာလို့ဘာဖြစ်အောင်လဲဆိုတော့အဲ့တော့ဒီမှာတကျွန်တော်နောက်ဆိုရင်ဒီမှာကြာတော့ခင်ဗျားတို့သိမသိတာဘူးကျွန်တော်တို့နောက်ဆိုတော့မနိုင်ရှင်တာလို့အဲ့တော့ဒီနေရာကိုကြည့်လိုက်ဆိုလို့ချင်းဒါကပါလဲဆိုလို့ချင်း2ထားတာ specular နဲ့ဆိုလို့ချင်းဆိုလို့ချင်း diffuse 2ထားတာကဒီကောင်ကပါလဲဆိုလို့ချင်း1ထားတာဆိုလို့ချင်းကဘာဖြစ်လို့လဲဆိုလို့ချင်းဒီကောင်ကိုအလင်းတန်းတစ်ခုကတကောင်ကိုလာရိုက်မယ်လိုက်ရိုက်တဲ့ဟာကျွန်တော်1ပဲရှိမယ်။နောက်တစ်ခါပြန်ထွက်တဲ့ခါနောက်ထပ်1ရှိမယ်။နောက်ထပ် surface တစ်ခုတစ်ပြန်တွေ့မယ်ပြီးလို့ရှိရင်ပြန်ရိုက်မယ်ဆိုလို့ရှိရင် 3 ဖြစ်မယ်။ဆိုလို့ချက်ကစောအောင်ပေါ့နော်ဆိုလို့ရှိရင်အဲတော့ကျွန်တော်တို့ဘာလို့ဒီကောင်က1ပဲရှိရဲ့ volume ဖြစ်တဲ့ဒီကောင်က2ဖြစ်တဲ့ volume ဖြစ်တယ်။နောက်ဆိုရင်ဒီ surface က2ပဲရှိရဲ့ဆိုလို့ရှိရင်ဆိုတော့အဲတော့ကျွန်တော်တို့ဒီကောင်က4 by 4ထားမယ်ပေါ့နော်ဆိုတော့အဲ့ဆိုလို့ရှိရင်အဲ့တော့4 by 4ထားလို့ရှိရင်ဘာဖြစ်လဲဆိုတော့တကယ်တမ်းကြာလို့ရှိရင်အနားပဲဆိုလို့ရှိရင်သူ့အနားမှာမကတ်နေတဲ့ဟာတွေလည်းဘာမှထူကြမှုရှိမှာမဟုတ်ဘူး။နောက်သူ့အနားမှာမကတ်နေတဲ့ဟာတွေဘာဆိုဒီကောင်လေးက distance အရန်ဝေးရဲ့တကောင်လေးပြ။ဟော light ရဲ့ absorbing ကဆိုလို့ရှိရင်အရန်ဟောဆိုလို့ရှိရင်နီးရဲ့ပေါ့နော်ဆိုရင်ဆိုလို့ရှိရင်ဒါကကျွန်တော်တို့ဆိုလို့ရှိရင်မကတ်နေတော့တကောင်ကိုတော်ပြီးရောကျွန်တော်တို့ not affected ကျွန်တော်တို့ဖြစ်မှာမဟုတ်ဘူး။ဆိုလို့ရှိရင်ဒီလိုအဲ့တော့ပါလဲဆိုရင်တကောင်ကပါလဲဆို render setting မှာဆိုအဲ့တော့ကျွန်တော်တို့အများဆုံးပြင်ပါလဲဆိုဒီ diffuse ကနော်ဆိုလို့ရှိရင်ဖြစ်တင်တာ3တော့ပဲဖြစ်တင်တယ်။ဒါဆိုဘာဖြစ်လို့ဒီလိုထားရလဲဆိုတော့တကယ်လို့ diffuse level ကိုခင်ဗျားတို့ကအများကြီးထားလို့ရှိရင်တော် render time ကအရင်ကြာသွားပဲနော်ဆိုရင်ဒါကပါလို့ဒါကကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲဆိုလို့ရှိရင် CPU နဲ့ GPU နဲ့ render လုပ်နေလို့အချက်ချင်းမြင်ရတာခင်ဗျားတို့ရဲ့ GPU နဲ့ render ဟို CPU နဲ့ render လုပ်နေတော်တော်လေးမြင်ရမှာမဟုတ်ဘူး။အဲ့ဆိုရင်ကျွန်တော်တို့ exposure ဟာဆိုရင် force door number 2ထားလို့ရှင်ကျွန်တော်ဒီပုံစံမျိုးမြင်မယ်အဲ့တော့နောက်ဒီက limitation အဲ့တော့ကျွန်တော်နောက်တစ်ခုကိုကျွန်တော်တို့ဒီကောင်ကိုပြင်ဆိုလို့ရှင်ကျွန်တော်တို့ဒီကောင်ကို1ကျွန်တော်တို့ပြင်ဒီမှာကျွန်တော်တို့ဒီဘက်မှာပေါ့နော်ဆိုရင်ဒီဘက်မှာကျွန်တော်တို့အဲ့တော့ဒီကောင်ကိုကျွန်တော်နောက်တစ်ခုကိုကျွန်တော်ပြင်ဆက်နောက်ဆိုတော့1နဲ့ကျွန်တော်တို့ပြင်ထားမယ်ဒီကောင်က1နဲ့ပြင်ဒီကောင်ကိုကျွန်တော်တို့ chrome ပြောင်းလိုက်ပါနော်
့ဆိုရင်ကျွန်တော်တို့ဒီကောင်ကခုံးပြောင်းလိုက်ဒီနေရာကပါဆိုအရင်တက်ဖြစ်သွားတယ်အဲ့တော့ဆိုရင်ဒီနေရာအရင်တက်ဖြစ်သွားတယ်ကျွန်တော်ခဏလေးအဲ့တော့ပါလဲဆိုရင်သူရဲ့ကျွန်တော်တို့ပါတော့ဒီကောင်1ပါနော်ကျွန်တော်တို့ specular ကိုဆိုရင်နံပါတ်3ထားလို့နော် specular ကိုနံပါတ်3ထားမယ်ဒီမှာဆိုရင်ခင်ဗျားတို့နော်တိတ်တာအဲပါလို့ဆိုရင်တိတ်တာလေစောစောဟာပါလို့အရင်တက်ဖြစ်နေတဲ့ဒီပုံစံမျိုးပေါ့နော်ဆိုရင်အရင်တက်ဖြစ်နေတဲ့ဒါမျိုးဒီကောင်ကပါလို့ဆိုရင်specular နံပါတ်3ထားဆိုလိုချက်ကသူရဲ့နော်ဆိုလို့ရှိရင် diffuse specular နည်းနည်းလေးကွာခြားတယ်နော်ဆိုလို့ရှိရင် diffuse specular တွေ့နေတာ specular သူ့ပုံမှာရှိနေဥစ္စာတော့ဆိုတော့မျက်နှာပြင်ပြောင်းနေတာလေဟောကောဆိုလို့ရှိရင်အလင်းပြင်ပြန်ပြီးကျန်တဲ့နေရာမှာပြန်ပြီးဆွန်းလာဆိုလို့ရှိရင်ဒါဆိုတော့သူ့ဟာကနှစ်ခုလုံးကတကယ်လို့ adjust လုပ်လို့ရှိရင်နှစ်ခုလုံးကိုပဲကျွန်တော်တို့ adjust တော့တင်တယ်နော် diffuse ဆိုတာကတော့ဆိုလို့ရှိရင် diffuse ဆိုတာကဒီမှာဆိုလို့ရှိရင်ဒီနိုင်ငံကပါလို့ဆိုလို့ရှိရင် mesh ပြန်တယ် mesh ကနိုင်ငံကြံ့တယ်ဒါမဲ့ပါလို့ဆိုရင်သူ့ရဲ့အယောင်ကဆွန့်တင်မှုကိုအတူကျွန်တော်တို့ပြန်ပြီးတော့ပေးမယ်ဆိုလို့ရှိရင်ဒီခေါင်း diffuse ဆိုလို့ရှိရင် diffuse number ကိုကျွန်တော်တို့မြင်ပေးရမယ်များသောအားဖြင့်တော့ကျွန်တော်တို့ဆိုလို့ရှိရင် diffuse number ကဆိုလို့ရှိရင်များသောအားဖြင့် specular diffuse number ကတော့3 by 3ပဲเนาะဆိုလို့ရှိရင်အဲ့တော့3 3ပဲကျွန်တော်တို့မနေ့ပြမယ်ဆိုတော့ဒီမှာကြားလို့ရှိရင်တော့ကျွန်တော်တို့ဘာမှတိတ်ပြီးတော့မထိုးဒါမဲ့ဆိုလို့ရှိရင်ဒီနိုင်ငံတွေမှာတော့တချို့နိုင်ငံတွေမှာတော့ကျွန်တော်တို့တော့ဆိုတော့အနိကဆိုရင်တွေ့ကြပါပါဘူးတွေ့ကြပါတွေ့မှာဆိုကျွန်တော်ဒီမှာတော့ lesson တွေဖြစ်တဲ့အတွက်ကြောင့် runner ဆိုလို့ရှိရင် window ကိုခက်ချင်းချင်းလေးပဲထားတော့ခင်ဗျားတို့ဘာမှသိမြင်ရမှာမဟုတ်ဘူးเนาะဆိုလို့ရှိရင်အဲ့တော့ဆိုလို့ရှိရင် diffuse ဆာဒီဘက် band နေကျွန်တော်တို့เนาะဆိုလို့ရှိရင်ဒီလိုเนาะဆာဒါဆိုရင်ကျွန်တော် diffuse ဆိုကျွန်တော်တို့ဆိုလို့ရှိရင် number 3ထားလိုက်တာအဲ့တော့ဆိုလို့ရှိရင်ဒါ diffuse ဆာ number 1ပေါ့ number 1ဆိုခင်ဗျားတို့ကြည့်လို့ရှိရင်ဒီမှာနည်းနည်းလေးမိန်သွားဘာဖြစ်လို့ဆိုတော့သူတို့အချင်းချင်းအလင်းမရိုက်ဘူးเนาะဆိုတော့အလင်းရိုက်ပြီးတော့ပြန်မထွက်လို့ပြန်ကံမထွက်လို့အလင်းကဝင်သွားတယ်ဒီအပြာရောင်တွေကအလင်းကဝင်သွားတယ်ပြီးလို့ရှိရင်အလင်းကကုန်သွားဒီအဆင်းရောင်တွေကအလင်းဝင်သွားတယ်အလင်းကကုန်သွားတယ်ပြန်မထွက်ဘူးအဲ့တော့တဖြုတ်ဆိုနံပါတ်3ထားတဲ့ဆိုရင်မျက်နှာပြင်3ခုကိုအနည်းဆုံးရိုက်ဆိုတဲ့ဥစ္စာပြောလိုက်တာเนาะမျက်နှာပြင်3ခုကိုအနည်းဆုံးရိုက်ဆိုတဲ့အဲ့တော့မျက်နှာ3ဆိုတော့ဒါကြံ့နေဟာလေးပြပတ်ဝန်းကျင်ဟာလေးနည်းနည်းလေးပုံပြီးတော့လင်းလာတယ်အမှန်တော့နည်းနည်းလေးမဟုတ်အများကြီးလင်းလာတော့ဘောเนาะဆိုတော့ပြပတ်ဝန်းကျင်ပုံပြီးတော့လင်းလာတယ်အဲ့တော့ diffuse ဆိုနံပါတ်နေရာနဲ့နံပါတ်များတာဒါဆိုဘာကွာချလဲဆိုတော့အဲ့တော့ဒီမှာကြည့်လို့ရှိရင် share တွေပါတယ်ကအစာတိတ်တာတယ်ဘာဆို share တွေကဘာဆိုအမဲတွေအယောင်ဖြုတ်သွားတယ်ဆိုတော့ပေးနာပတ်ဝန်းကျင်ကဆိုလို့ရှိရင်ဒီကောင်အလင်းလေးရိုက်ပြီးတော့ diffuse ကန်ထွက်လို့ပေါ့နော်ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့အတိအကျပြီးတော့ကျွန်တော်စဆချင်းကျွန်တော်တို့စမ်းတဲ့ချိန်မှာတော့ဒီ diffuse စီဝင်ကို1 1 1ပဲစမ်းမှာတော်ဆို transpiration ကတော့အနည်းဆုံး8လောက်ကျွန်တော်တို့ဖြည့်ရမယ်ဘာလို့ဖြည့်ရမလဲဆိုတော့ဒီလိုကြည့်ပါဆိုတော့ကျွန်တော်တို့ class ပေါ့နော်ဒါက class empty class ပေါ့ဒီ class ဆိုတော့ရှင်ဒီလိုကျွန်တော်တို့ပြမယ်ဒီလိုဆိုတော့ရှင်ကျွန်တော်အလင်းကတို့ဝင်လာတယ်ပြီးလို့ရှင်နိုင်ငံတစ်ခုရိုက်တယ်နံပါတ်1ပြီးလို့ရှင်2 3 4အဲ့တော့ class တစ်ခုထဲမှာ class ကြီးပဲဆိုလို့ရှင်ဒါမှပါဆို4ခုရှိရမယ်တကယ်လို့ရေထည့်လိုက်လို့ရှင်ဘယ်လိုပြောရေရဲ့ volume ပြန်ပြောကြရင်4ခုနောက်ထပ်2ခုပေါ့လို့ရှင်6ခုပြန်ပါမယ်အဲ့မှာရေခဲတော့ထပ်ထည့်လိုက်မယ်အဲ့ဒါမှဆိုလို့ရှင်ရေခဲတော့ပြောဆိုလို့အဲ့မှာရှစ်ခုပြလာမယ်တကယ်ဆိုရင်အများလေးကောင်းလေးပဲပေါ့တော့တော်တော်များလေးများလို့ရှိရင်တော့ runner ရဲ့ rate ကကျသွားမယ်အဲ့ဒါကြောင့်ခင်ဗျားတို့ class ရေးတွေကို runner လုံးလို့ရှိလို့ရှိရင်ဘာလို့ဆိုရင် runner တိုင်ရအရင်ကြာဖြစ်တယ်ဒီမှာကျွန်တော်တို့နောက်ဆိုရင်နောက်တစ်ခုကိုကျွန်တော်တို့ runner လုံးမယ်ပေါ့ဆိုရင်ဒါတော့ဖျောင်းနေကျွန်တော်တို့ skin နေဒါမှမဟုတ်ရှင်တဘာဝထဲမှာရှိတဲ့ပစ္စည်းတွေပေါ့နောက်ဆိုရင်ဥပမာဆိုရင်လူရဲ့လူရဲ့နေရွက်ကိုကျွန်တော်တော့ငါကမင်းရထုတ်ခြင်းလို့ရှိရင်မင်းရထဲမှာအလင်းပေါက်လာတော့တော့အဲ့လိုမတီးရဲကိုကျွန်တော်တို့ဆိုလို့ရှိရင်ဖန်တီးရဲခါမှာကျွန်တော်ကဆတ်ဆာဖေ့စ်ကိုကျွန်တော်အသုံးပြုရတယ်။နော်ဆတ်ဆာဖေ့စ်ကိုကျွန်တော်အသုံးပြုရတယ်ဆတ်ဆာဖေ့စ်ကြောင့်ကျွန်တော်နည်းနည်းကြည့်အောင်ဆတ်ဆာဖေ့စ်ဆိုတာကမတီးရဲဝန်တို့ပေါ့နော်ခင်ဗျားတို့အကုန်လုံးကျွန်တော်မြင်ရမှာအကုန်လုံးမြင်ရမှာတော့မဟုတ်ဘူးကျွန်တော်ပေါ်ပါကိုညာလို့ဆိုရင်အဒီပေါ်ပါကိုကျွန်တော်တင်လာလိုက် Sorryနော်ဆာဆာဖေ့စ်မတီးရဲအဲ့တော့ဆိုရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ specular ဆိုလို့ရှိရင် transmission ဆာဆာဖေ့စ်ဘေးဆိုမျိုးကျွန်တော်ရှေ့ရမတီးရဲမလားမတီးရဲဆိုလို့ရှိရင် arno ရဲ့ air standard surface ပဲနော်ဒီမှာရှေ့ရ arno ရဲ့ air standard surface ဆိုတော့ကျွန်တော်ဘေးဆိုတော့ကျွန်တော်သူ့ရဲ့အကြောင်းနေအဲ့တော့ဆာဆာဖေ့စ်မတီးရဲမှာကျွန်တော်ပါဆိုရင် base အကြောင်းကကျွန်တော်တို့အရေးမကြီးဘူးနော် base အကြောင်းကကျွန်တော်တို့ဘာမှလုပ်လို့မရဘူးနော်ဆိုရင်အဲ့တော့ဆာဆာဖေ့စ်ဆိုကြည့်လိုက် weight ဆိုတော့ကျွန်တော်တို့ဒီကောင်ကကျွန်တော်ဘယ်လောက်ဒီကောင်ရဲ့ volume ကိုဘယ်လောက်သုံးမလဲမသုံးမလဲဆိုတာပဲ။ဥပမာဆို weight ကို0ထားလိုက်ရင်ဒီကောင်ကဘယ်လိုလုံးဝမသုံးဘူး။ဆို weight ကို1ထားသူ့ကိုအပြည့်သုံးတယ်။သူတို့နေတူဆိုတာပဲကျန်တဲ့နေရာတွေမှာ weight ဆိုတာလည်းဒီတိုင်းပဲ။ဆိုလို့ရှိရင်ကျွန်တော်တို့ဆိုလို့ရှိရင်ဒီအဲ့တော့ surface မှာ weight တွေဆိုလို့ရှိရင်ဒီ weight တွေဆိုတာဆိုဒီချက်နေတဲ့ချက်နေမှာသူရော weight တွေပါတယ်။အဲ့တော့
你讲我倒霉，所以我一点倒霉。你讲我倒霉，就是我一点不倒霉。那所以给打扰线的，哎，那啥啥比赛嘛，什么啥比赛？如果二进的旮旯把说变卖，我说这些对对进面的旮旯，那所以对对进面的旮旯把说破败卡。So surface color, 比如是 radius, radius 话说的，那不干的，就那个脸包比较扁平的 color radius 比较的。哎，那 radius 啊，把那说的嘛 scale 里面就那个 series scale 啊，把那说的 one 嘛，喏 ，one 里面是啊 ，one 说的话说的都是 unit 代表 one unit 嘛 ，one unit 说，起码就那个 centimeter 呢，就那个 one centimeter 那都包包它，都包包它里呀。那讲的哈里头，这 anisotropy 就话说就那个看哪里，就那个没啥来，就那个什么几啊。哎，那所以先讲到弯过，讲到弯过，讲到反正是拐弯，讲到漂亮没？那时候拐弯漂亮没？什么先？对吗？对吗？什么先？讲到地包马看漂亮没？哎呀，拐弯拐弯，什么先？讲到反正地包也，那叫当比如先，但那时候别人呢，讲到单边的高，没给讲到落来嘛。那拐弯讲到比如先，地高，哎，地高讲到反正没什么先，对落来嘛。那这里路那个面还不地道挺小嘛，那时候人慢慢跑，讲到了，到了现在大家注意保留嘛，按照讲到了不落票到来个，那时候人不落票到来时候讲到了就会进来的高安 number three 的高安 one， 按照说的现在的高安和连跑麦说的现在 two 啊八八里面系列啊 point one， 的高安说的现在连跑麦我说的现在 two 啊 three 我连说的现在说的现在 three 身体比较老些说。totally a lean powder bono za da mne chano lo di ma ba lo za di ma ti da tin chao ma shi ya ba lo chano di ma back light ko naw phak ka light ko ma thon da le twa chao ti da tin chao ma shi mu do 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 nya le ba lo di back ka bounce phet twa pyo sa le le ko pyan kan myo di ma a pya yaung le son lo le di ma chano tu ya original yaung le da ga ba le so yin chano lo phyaung da le chano plastic ka lo da le ma sa yo no plastic ka lo da le ma sa yo ကျွန်တော်တို့နော် plastic ကစီလီကွန်နဲ့ကျွန်တော်တို့နော် silicon နဲ့ပြီးလို့ရှိရင်လူရဲ့အရေပြားတွေမှာသုံးဖို့အတွက်ဆိုလို့ရှိရင်ဒီ sub surface ကိုကျွန်တော်တို့သုံးပါမယ်။နော် sub surface ကိုကျွန်တော်တို့သုံးပါမယ်။ကျွန်တော်တို့ဒုတိယတစ်ခုကပါလို့ဆိုရင် glass နော်ဆိုရင်ဒီနေရာမှာကျွန်တော်တို့ glass အဲ့တော့ glass ဟာကျွန်တော်တို့ပါလဲဆိုင်လဲဆိုရင်ဒီနေရာကျွန်တော်တို့ဆိုလို့ရှိရင်ဒီမှာ glass material ပေါ့နော်ဒီ class material ဘာနဲ့ဆိုင်လဲဆိုလို့ရှိရင်ဒီ class ရဲ့ transmission နဲ့ပဲဆိုင်တယ်။ဆိုတော့တုံးတဲ့အတိုင်းပဲ weight က weight ပဲ။ဒါပေမဲ့ weight ကိုမတုံးဆို class လုံးက totally flat ပဲဖြစ်သွားမယ်။ကျွန်တော် weight ကိုကျွန်တော်တုံးမယ်ဆိုရင်ဒီ class ဘယ်လိုဖြစ်မလဲ။အဲ့တော့ class ရဲ့ color ကတော့ color က class က color လေးနည်းနည်းလေးဆွန့်ထင်လိုက်တာနဲ့သူကပါလဲဆိုလို့ရှိရင်နည်းနည်းလေးဝင်ဖြစ်လိုက်တာနဲ့ဆိုလို့ရှိရင် class ရဲ့ဆိုလို့ရှိရင်သူ့ရဲ့အလင်းပေါက်မှုကကျသွားတယ်။နောက်ဆိုရင်အလင်းပေါက်တာကျွန်တော်ကျသွားတာတော့ကျွန်တော်လည်းပြည့်စုံ class ရဲ့နောက်ဆိုရင်အဲ့တော့ဒီနှစ်ခုပဲကျွန်တော်အဲ့တော့ classic tip ဒီနေရာမှာကျတော့ classic tip ကိုကျွန်တော်အသေးချာကျွန်တော်မရှင်းပြသွားတော့ဘူး။ဘာလို့ဆို classic tip ကရှင်းပြလို့ရှိရင် runner တော့တော်တော်လေးတော်တော်လေးကြာရဲ့အတွက်နော်တော်တော်လေးဒီမှာပုံနည်းနည်းကြီးတော့မှကျွန်တော်မြင်ပြ။အဲ့တော့ဆိုရင်ဒီ classic နော်ဆိုရင် classic tip ကကျွန်တော်အဲ့တော့ဒီမှာကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဒီ sorry တော့ classic tip ကိုကျွန်တော်တင်လိုက်တာနဲ့ကျွန်တော် runner ကတော်တော်နဲ့မထွက်တော့ဘူးလို့ဆိုရင်အဲ့လည်းမထွက်တော့ဘူးဆိုတော့အဲ့ classic tip ကိုကျွန်တော်အဲ့တော့0ပဲပြန်ထားလိုက်မယ်။နောက်ဆိုရင်ဒါဆိုရင်ကျွန်တော်တို့နည်းနည်းတော့ဟိုပြပြနည်းနည်းတော့ဟန်နေတော့ဖြစ်သွားပြီ။ဆိုတော့ရှင်ဒါဟာကျွန်တော်စောစောဟာနည်းနည်းဟန်တော့တော့ကျွန်တော်ပြန်ဖြုတ်ချလိုက်တယ်နော်။ဆိုတော့ရှင်စောစောဟာတန်သွားတယ်ဆိုတော့ရှင်ကျွန်တော်ဆက်ဆိုတော့ဒီ transmission မှာကျွန်တော်ပါသွားလုပ်လိုက်ရဲ့ဆိုလို့ရှင်ကျွန်တော်သူ့ရဲ့ tip ကိုအများကြီးသွားထည့်လိုက်တယ်နော်။ဆိုတော့ဒါတွေကနည်းနည်းတော့လည်းဖြစ်တယ်နော်။ဆိုတော့ရှင်တကယ်တော့အဲဆိုလို့ရှိရင်အဲတော့ကျွန်တော်တို့ dispeculum ကခဏလေးပြတာလေး transmission ပေါ့နော် depth ပေါ့ဆိုတော့သူ့ရဲ့ depth ကဆိုရင်သူနောက်တော့မှကျွန်တော်ပုံနေတဲ့အသေးချာရှင်းပြမယ်ဒီမှာတော့ကျွန်တော်ခဏထားလိုက်ပါတော့ဆိုတော့ transmission ကကျွန်တော်အလုံးလုံးစီကကျွန်တော်နှစ်ခုပဲရှိရယ်နှစ်ခုအပြင်ကျွန်တော်ဆိုရင် scatter ရဲ့နော်ဆိုရင် anisotropy တွေ scatter anisotropy က permittivity မှာကျွန်တော်ပေါ်လေတော့ကျွန်တော်တို့တိုက်ပြီးတော့ကျွန်တော်မပြောနိုင်ဘာလို့မပြောနိုင်လဲဆိုတော့ကျွန်တော်ပြီးလို့ရှိရင် anisotropy ကိုကျွန်တော်နည်းနည်းလေးเราทักပြီးရှင်းမှာပေါ့เนาะအဲ့တော့ဆိုရင် scatter မှာဆိုရင်သူ့ရဲ့အမောင်းကကျွန်တော်ဆိုလို့ရှင်ဒီမှာဆိုလို့ရှင်တော့ totally white ပေးရမှာပေါ့เนาะနည်းနည်းလေးကျွန်တော်အယောင်ပေးလိုက်တယ်သူ့ရဲ့ဥစ္စာကကျွန်တော်ရဲ့အလင်းဖောက်မှုကိုတိုင်းတော့ပိတ်ပင်တယ်လို့ဖြစ်သွားတယ်เนาะဆိုရင်ဒါကပါဆိုအဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာပါရှင်အဟောင်းအနေနဲ့ကျွန်တော်အသက်တင်တဲ့အကြောင်းကိုကျွန်တော်သူပြောချင်တာเนาะဆိုရင်ပါရှင်အဟောင်းနဲ့တက်တယ်ကြောင့်အဲ့တော့ဒီမှာကျွန်တော်ခဏလေးတော့ရက်ပြီးတော့ခဏလေးကြည့်အောင်ဆိုတော့
ညနေဒီကောင်ကိုနောက်ဆုံးရနာလုပ်တာခဏရလာအဲ့တော့ဆိုရင်ကျွန်တော်ဆိုတော့အဲ့တော့ဘာရှင်ဟောင်းနေမှာကျွန်တော်ဘာလုပ်ရလဲဆိုလို့ရှိရင်ဒီကောင်တော့ဘာရှင်အသစ်ပေါ့နော်ဆိုရင်ဘာရှင်အသစ်ဆိုတော့ဒီဘာရှင်ကဒီ object ပေါ့နော်ဒီ object ပေါ်မှာကျွန်တော်ဘာဆို object ရဲ့ attribute ပေါ့နော် attribute ကိုကျွန်တော်ဖွင့်လို့မရလို့ရှိရင် control a နဲ့ကျွန်တော်ဖွင့်နော်ဆို attribute မှာဆိုလို့ရှိရင်ကျွန်တော်ဘာဆို run ဆိုလို့ရှိရင်ဒီမှာ r node ကိုကျွန်တော်လိုက်ရှာဆိုလို့ရှိရင်ဒီမှာအနော်ပေါ့နော်ဆိုရင်အနော်မှာကျွန်တော်တို့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ optitude ကိုကျွန်တော်တို့ဖြုတ်ပြရမယ်နော်အနော်မှာ optitude ကိုဖြုတ်ပြရမယ်ဒီမှာတော့ကျွန်တော်စံသက်တာကတကယ်လို့ optitude ကိုမဖြုတ်ပြလို့ရှိလို့ရှိရင်ဟိုဘက်မှာဟိုဘက်က object ကိုကျွန်တော်တို့မမြင်ရဘူးပေါ့နော်ဆိုရင်ဗာရှင်းတက်တယ်မှာဒီမှာတော့တက်ပြီးတော့တူချင်ကျဲကျွန်တော်တို့သိမရှိဘူးဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော်ဆိုလို့ရှိရင်ပုံမှာကလုံးလိုက်ပြီးတော့ကျွန်တော် render လုပ်လိုက်မယ်အဲ့တော့ကျွန်တော်တို့တစ်ချက်ကြည့်အောင်ကျဲကြည့်အောင်စောစောကပါလဲဆိုရင် optitude ကိုကျွန်တော်တို့ဖြုတ်ထားတဲ့ဟာရယ်ဒါဆိုကြဒါဖြုတ်ထားတဲ့ဟာဒီကောကမဖြုတ်ထားတာဘာမှကျွန်တော်တို့မှာထူချာမှုဘာမှသိမရှိဘူးနောက်ဘာမှထူချာမှုမရှိဘူးဒါပေမဲ့ကျွန်တော်ဒီမှာထူချာမှုရှိတာပါဆိုတော့ low up လို့ကျွန်တော်အလင်းနေမရတာအလင်းနေမရတာစောစောကကျွန်တော် program ပြောလို့ render setting တွေမှာပါဆိုတော့ render setting ကိုကျွန်တော် render setting တွေမှာကျွန်တော်တို့ပါတော့လောက်မယ်ဆိုလို့ရှိရင် view ရဲ့ depth ကိုပါဆိုရင်ဒီကောကိုsorry ကျွန်တော်တွေးထားလိုက်မယ်ဒီကောင်ကိုတွေးထားလိုက်မယ်ဘောနော်ဆိုရင် render setting ထဲမှာကျွန်တော်တွေးထားလိုက်မယ်ဒါဆိုလို့ရှင်ဒီပုံစံမျိုးကျွန်တော်တို့ဆိုလို့ရှင်ဒီပုံစံမျိုးကျွန်တော်တို့ရတယ်ဆိုတော့ဒါကကျွန်တော်တို့နော်ဆိုရင်ဒါက material ကိုကျွန်တော်တို့နော်ဒီကောင်ကို apply လုပ်တာအဲတော့ကျွန်တော်တို့နောက်တစ်ခုကိုကြည့်အောင် any subtropy ဘောနော် any subtropy ကိုပြောလဲဆက်လိုက်ကျွန်တော်အဲ့လေဆိုလို့ရှိရင် any subtropic ကြောင့်ကျွန်တော်နည်းနည်းကျွန်တော် share လုပ်ပါတော့ဆိုရင် any subtropic အဲ့တော့ကျွန်တော်တော့ material ကိုအစ်စ်ကိုယူလိုက်နည်းနည်းလေးမိန်အောင်ဆိုအဲ့တော့ဒီနေရာ material ပါဆိုတော့ကျွန်တော် roundness ဆိုနည်းနည်းမြင်ထားတယ်နောက် point 5တော့ကျွန်တော် roundness ဆို point 5လောက်ပဲပြောထားလိုက်ပါတော့ဆိုရင် any subtropic ကိုကျွန်တော်ဒီလို0ပဲကျွန်တော်ထားမယ်အဲ့ဆိုရင်ကျွန်တော် render လုပ်မယ်ဆိုလို့ရှိရင်ဒီကောင်ကဘယ်လိုမြင်ရမလဲဆိုတော့ကျွန်တော်ဒီပုံစံမျိုးကျွန်တော်မြင်ရမယ်။နောက်စီဒီလိုပုံစံမျိုးပါဆိုကျွန်တော်မမြင်ရမှာဆိုတော့လှည့်လိုက်တာ။ဆိုတော့ရှင်မြင်ရမယ်။အဲ့တော့ anisotropy ကိုကျွန်တော်အမောင့်ကိုကျွန်တော်ဆိုဆိုရင်ဒီတော့လောက်ကျွန်တော် point 5လောက်ပေါ့နော် point 5လောက်ကျွန်တော်တင်လိုက်တဲ့အခါမှာဘယ်လိုဖြစ်သွားမလဲဆိုလို့ရှင်ဒီမှာဒီကောင်ရဲ့ round shape ကနောက်ဆိုရင်ထမပုံကိုကျွန်တော်တို့တင်အောင်စား။အဲ့တော့သူ့ရဲ့ specular ရဲ့ area ပေါ့နော်။ manual specular ရဲ့ area ပြောင်းသွားတာကိုပြောတာ။ manual specular ရဲ့ area ကျွန်တော်ပြောင်းသွားမယ်။အဲ့တော့ဆိုရင် specular ကျွန်တော်ဒီကောင်ကိုခဏချထားလိုက်မယ်။နောက်ဆုံး point ပါမှာဆိုလို့နောက် specular area အဲ့တော့ဆိုလို့ရှိရင်ကျွန်တော်ဒီကောင်ကို anisotropy ကို0မှာကျွန်တော်ပြန်ထားမယ်။ပြန်ထားပြီးလို့ရှိရင်ကျွန်တော်ဒီကောင်ကို render လုပ်မှာပေါ့။နောက်ဆိုရင်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့နှစ်ပုံရှင်ကြည့်လို့ရှိရင်တော့တိတာတင်ရှာမယ်။ဆိုတော့ဒါ anisotropy 0ပေါ့။အမောင်က0ဒီကောင်ကအဲ့ဆိုရင်ကောအမောင်က point 5နော် point 5ဆိုလို့ရှိရင်အဲ့တော့ဘယ်ဥစားမှာကျွန်တော်မြင်ရတော့အများတော့ဖြစ်တော့မောင်ကပိုးသားဟိုနည်းဟိုဆိုလို့ရှိရင်ပိုးသားချီပိုးသားတယ်တယ်ပေါ့နော်ချီတယ်တွေပြောင်းနေတဲ့ချီတယ်တွေမှာမြားတော့ဖြစ် anisotropy ရဲ့အမောင်ရှိတယ်ဟိုတော့သူရင်ဆိုမြင်းနေရဲ့မြင်းနေရဲ့အမွေးတွေမှာမြင်းနေရဲ့ခန္ဓာကိုယ်အမွေးတွေမှာနောက်ဆိုရင်တိတ်ဆက်နေတဲ့ခန္ဓာကိုယ်အမွေးတွေမှာ anisotropy ကိုကျွန်တော်ထည့်ပေးရမယ်ပြီးလို့ရှိရင်စပင်နေပေါ့နော်စပင်နေကျွန်တော်တို့လာစပင်ကတော့တည်းရေးတည်တံ့မတည်ရေးရှိလို့လည်းအောင်တက်ပြောစပင်နေမှာပေါ်လာတယ်ကျွန်တော်တို့ပါဆိုရင် specular ရဲ့ anisotropy အမောင်ပါအဲ့ဆိုရင်ဒါပေမဲ့ anisotropy ကအရန်ကျွန်တော်တို့အမောင်ကအရန်များလို့ရှိလို့ရှိရင်တော့ကျွန်တော်တို့ကြည့်ရတာမကောင်းဘူးလို့ဆိုရင်ကျွန်တော်ဆိုလို့ရှိရင်ဒီကောင်က anisotropy ပေါ့အမြင်ဆုံးကျွန်တော်တင်လိုက်နောက်ဆိုလို့ရှိရင် anisotropy အမြင်ဆုံးတင်လိုက်မယ်ဘာလို့ဆိုဒီမှာအခုလောညောကြည့်ချက်တွေဖြစ်သွားတယ်ဒါဆိုလို့ရှိရင် anisotropy မကောင်းဘူးနော်မနော် point 5လောက်ပါပဲကျွန်တော်ကျော် point 5 point 8ပေါ့နော်ဆိုရင်နောက်ဆိုရင် point 7နောက်ဆိုရင် anisotropy ကဒီပုံစံမျိုးကျွန်တော်တို့နောက်ဆိုလို့ရှိရင်ကျွန်တော်ဖြစ်နေတယ်အဲ့တော့ anisotropy ရဲ့ကျွန်တော် rotation ပေါ့ rotation ဆိုဘယ်ဘက်ကိုလှည့်မလဲပေါ့နော်ဆိုရင် rotation ကိုကျွန်တော်တို့ကြိုက်တဲ့ဘက်ကျွန်တော်လှည့်လေပြီးတော့ကျွန်တော်တို့ကြည့်လို့ရတာဆိုတော့နားဆိုရင်နည်းနည်းလေး rotate ဖြစ်သွားတာအလင်း rotate လုပ်လိုက်တာပေါ့နော်ဒါကတော့ကျွန်တော်တို့ပုံမှန်ခင်ဗျားတို့နည်းနည်း polish လုပ်ရုံပဲနောက်ကျန်တာတော့ဒီဥစ္စာဘာလို့ပြောတာလဲ anisotropy ကတော့တည်ထားရမယ်ပေါ့နော်